ကျွန်တော်တို့ပတ်စဉ်စီစဉ်တင်ဆက်ပေးနေကြဖြစ်တဲ့ Kone TV News ကနေပြီးတော့ကြိုဆိုလိုက်ပါရစေ။ကျွန်တော်တို့ Kone TV News ဟာဆိုရင်ဖြင့် Letter of Facebook ပေါ်မှာခစ်စားနေတဲ့သတင်းတွေ hot ဖြစ်နေတဲ့သတင်းတွေကိုစီစဉ်တင်ဆက်ပေးနေတဲ့စီစဉ်တရပဲဖြစ်ပါရစေ။ကျွန်တော်ဒီနေ့စီစဉ်တင်ဆက်ပေးမယ့်သတင်းကောင်းစဉ်တွေကတော့မင်္ဂလာစေးမီးလောင်မှုသတင်းနောက်တစ်ခုကကဘာမှာနာမည်တစ်လုံးရထားတဲ့မြန်မာလက်ဝဲကျော်မော်အောင်လအွန်ဆိုင်ရဲ့သတင်းစာရှင်းလင်းပွဲပြုလုပ်တဲ့အကြောင်းနောက်တစ်ခုကဂျပန်မှာပြုလုပ်ခဲ့တဲ့ထူးဆန်းတဲ့မင်္ဂလာပွဲအကြောင်းအဲ့ဒါတွေပဲဖြစ်ပါတယ်ကျွန်တော်ပထမဆုံးတင်ဆက်ပေးမယ့်သတင်းကောင်းစဉ်ကတော့မင်္ဂလာဆေးမီးလောင်မှုသတင်းပဲဖြစ်ပါတယ်မင်္ဂလာဆေးဟာမနက်တနားရီမှာစပြီးတော့လောင်ခဲ့ပါတယ်ဗျမီးလောင်ပြီးတိတ်မကြခင်မှာပဲမီးသက်ကားတွေရောက်ရှိလာပါတယ်မီးသက်ကားတွေရောက်လာပြီမဲ့မီးဟာအချိန်နဲ့ရန်ဆိုးရနေတယ်ဗျမီးအချိန်နဲ့ဆိုးရတာတော့မှမီးသက်သမားတွေအကျိုးသားပန်းသားနဲ့နှိမ့်သက်ခဲ့ပါတယ်ဗျအဲ့ဒီအချိန်မှာမျက်မြင်တွေ့ကြုံခဲ့ရတဲ့လူတအူးကိုလည်းအခုလိုပဲမေးမြန်းထားပါတယ်ဗျဟုတ်ကဲ့ပါခင်ဗျာမီးကတော့တော်တော်အချိန်နဲ့ဆိုးပါတယ်ခင်ဗျာ level 5အဆင့်ရှိပါတယ်ခင်ဗျာတနာရီတည်းကလောင်းတဲ့မီးရဆိုလို့ရှိရင်အခုမနေ့၄နာရီထိုးတဲ့အချိန်ထိကိုမီးကိုနှိမ့်သက်နိုင်ခြင်းမရှိသေးပါဘူးခင်ဗျာမီးညွန့်ကျိုးခြင်းလည်းမရှိသေးပါဘူးခင်ဗျာမီးသက်သမားတွေတက်ဆွန့်ဆန်များနဲ့မီးတက်နေရတယ်လို့ကျွန်တော်လည်းဟောဒီလိုပိုင်ရှင်မဲ့ဖြစ်သွားတော့မဲ့ပစ္စည်းလေးတွေကိုတက်ဆွန့်ဆန်များနဲ့ကျွန်တော်အိမ်ပေါ်ရောက်အောင်ကျွန်တော်တည်နေပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ Facebook ပေါ်မှာစဆာရကကြီးတဦးကလည်းဝေဖန်သုံးသပ်ပေးထားတာကိုအခုလိုမျိုးကြားသိရမှာပဲဖြစ်ပါတယ်ခင်ဗျာဒီမီးလောင်မှုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ Facebook ကိုဆွဲဆွဲမြဲမြဲတက်တက်မတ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 ်ဆက်ဆက်သုံးဆွဲလာတယ်ကျွန်တော်တို့လိုဆဆရကကြီးတယောက်အနေနဲ့ဝေဖန်သုံးသပ်မယ်ဆိုရင်အဲ့မင်္ဂလာဆေးမီးလောင်မှုသတင်းကိုကျွန်တော်တို့ Facebook ပေါ်မှာတက်တက်လာခြင်းကျွန်တော်တို့အားလုံးဝိုင်းပြီးတော့စဉ်းစားကြပါတယ်အခုလိုမီးလောင်မှုမျိုးကဘာကြောင့်ဖြစ်လဲဆိုတော့ဒါရာသီဥတုကလည်းပူပြင်း၆တွေ့လာတာနဲ့အမျှအထဲမှာရှိတဲ့အထဲတို့အချင်းချင်းပွတ်တိုက်မိလို့ပဲမီးလောင်လာလားဒါမှမဟုတ်နောက်တစ်ချက်စဉ်းစားစရာအနေနဲ့ကဒီလိုမျိုးဖြစ်စဉ်မျိုးက2010ခုနှစ်မှာလည်းဖြစ်ခဲ့ဘူးပါလေအဲ့ဒီ2010တုန်းကမီးကျွန်းမီးကြံကအထဲမှာအောင်းနေပြီးတော့2015ခုနှစ်အကုန်ကြမှာထလောင်လာများလားနောက်ထပ်စဉ်းစားစရာတစ်ခုကကျွန်တော်တို့နိုင်ငံရဲ့5နှစ်တကြိမ်အပြောင်းလဲတစ်ခုမှာအခုလိုမျိုးထပြီးတော့မီးလောင်မှုဟာရှို့မီးလားတို့မီးလားဒါမှမဟုတ်သူ့လိုလိုဖြစ်တဲ့သဘာဝအလျောက်မီးလားမတော်တဆမှုလားအဲ့လိုစဉ်းစားရင်စဉ်းစားနေကျွန်တော်တို့တော်တော်လက်ခေါင်းခဲ့ပါတယ်စဉ်းလဲစဉ်းစားပါတယ်အဲ့လိုစဉ်းစားနေကျွန်တော်တို့အချိန်တွေလည်းကုန်ပါတယ်ဘေးတွေလည်းကုန်ပါတယ်ငုံမှမီးမစဉ်းစားတော့ဘူးကွာတော်ပါပြီဟုတ်ကဲ့ဒုတိယသတင်းတစ်ပုဒ်အနေနဲ့ကဘာမှာနာမည်တစ်လုံးရထားတဲ့မြန်မာလက်ဝဲကျော်မော်အောင်လအွန်ဆိုင်သတင်းစာရှင်းလင်းပွဲပြုလုပ်တဲ့သတင်းပဲဖြစ်ပါတယ်ခင်ဗျာဒီသတင်းကိုတော့သတင်းတော့ CJ ရဝေမှာဆက်လက်တင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါအခုကျွန်တော်ကိုအောင်လအွန်ဆိုင်ရဲ့တင်းစားရှင်းလင်းပွဲကိုရောက်ရှိနေရဖြစ်ပါတယ်ခင်ဗျာအခုကိုအောင်လအွန်ဆိုင်ဟာလည်းကျွန်တော်ဘေးနားမှာကျွန်တော်တို့ Kone TV ကနေမေးမဲ့မေးခွန်းလေးတွေကိုဖြေဖို့အတွက်ရောက်ရှိနေရဖြစ်ပါတယ်ခင်ဗျာအဲစကားမဆက်ဒါကျွန်တော် Kone TV ရဲ့နောက်ဆုံးပေါ်မိုက်ခရိုဖုန်းဝင်ဖြစ်ပါတယ်ကျွန်တော်ဗျူရတော့မယ်ဟာကိုအောင်လအွန်ဆိုင်မင်္ဂလာပါခင်ဗျာဟုတ်ကဲ့ပါအခုအလိုကိုဖြေချပေးရတဲ့ကျွန်တော်တို့ Kone TV ကနေပြီးတော့ရန်ကိုကျေးဇူးတင်ပါတယ်နောက်များမှာလည်းကျွန်တော်ဟုတ်ပြောရတယ်ဗျာဟုတ်ညကိုကိုနဲ့တွေ့ရောကျွန်တော်အရန်ဟိုဟိုကပျော်သွားလို့အဲ့ဒါမမားကုန်တာဟုတ်ကဲ့အကိုကျွန်တော်မေးချင်တာရှိပါတယ်ဟုတ်ကဲ့ပြောပါဟုတ်ကဲ့အကိုပေါ့နော်အကိုဒီပိတ်သက်တွေကိုအကိုရဲ့ထိုးပုံထိုးနီးလက်သီးဟန်တစ်ဖက်လူတိုက်ခဲတဲ့ပုံလေးတွေပိတ်သက်တွေတစ်ချက်တော့ပြပေးပါတာခင်ဗျာအဲ့ကျွန်တော်ကြည့်ချင်တော့ပါကျွန်တော်ဒါကျွန်တော်လေ့ကျင့်တဲ့ exercise အာဟုတ်ပါတယ်ပုံစံလေးပေါ့ဟုတ်ကဲ့ကျွန်တော်အကျန်းလေးလုပ်ပြမယ်လေဟုတ်ကဲ့ဟုတ်ကဲ့ပိတ်သက်ကြီးထားပါဗျာဟုတ်လားတော့ဒါခြေခွင်းလို့ခေါ်ပါဟုတ်ခြေခွင်းခြေပြားလို့ခေါ်ခြေပြားခေါ်ထားတာမဟာလို့ရအဲ့ဒါမဟာလို့ပတ်တာဒီလိုလေးသွားတာမဟာလို့ပြီးတော့ဒါမဟာလို့ကရံကရံဒီလိုလေးသွားတယ်ဒီလိုပြီးတော့ဒီလိုရှိသေးမဟုတ်လက်သီးထိုးတာပါပြောရလေမဟုတ်ချင်းခတ်တာပါနည်းနည်းမားနေတယ်လို့ပဲတခုခုဟမ်တခုခုမားနေလို့ပဲခင်ဗျားချင်းခတ်တာပြနေတာဖြစ်နေဩဟုတ်ကဲ့ဟိုကျွန်တော်ကဟိုအားကစားဆိုရင်ကျွန်တော်အကုန်လုံးဟာဘတ်ဆောင်ဒေါ်လာပေါ့ဩအကွာအကျော်သိပြရပါဟုတ်ကဲ့အခုဆိုရင်တော့သူတကယ်အတီးပိတ်တိုက်ကိုလက်တွေ့တေးုပ်ပြမှာဖြစ်ပါတယ်ခင်ဗျားခြူစားတော်မူကြပါခင်ဗျားเก็บยาบ่ร่มเฮ้ยเปิดดาวไว้เลยดิไว้เลยดิไว้เลยดิตาปิดเลยดิฮ่าจับกล้องจับอ
กูโดนลงเนี่ยไปดูด่าดูมิงลาซองตัวมันรู้เลยมิงลาซองตัวมิงลาซองตัวกูโดนลงเนี่ยเขาไม่รู้เลยเนี่ยมิงลาซองตัวเนี่ยตอนนั้นน่าบูบีตัวมาเลยอ่ามูงาตัวแม่มิงลาซองญี่ปุ่นญี่ปุ่นญี่ปุ่น เราส่งเดชะไปเมื่อเดือนก่อนสิ่งนั้นหรอจะเป็นมาพิโรเกเรทูซันเนี่ยมิงลาป่วยเดือนเมื่อพิบาร์เลยไอ้ดิมิงลาสาวสวยตัวเราตัวเมียมิงลาสาววุ้นส่งเลยตัวลอยที่ชุบยาจาร์เลยป่วยเมื่อพิบาร์เลยไอ้ลูกลูกว่าจะเป็นเนี่ยชีฮาวจูยาจูซาตคูเมื่อพิบาร์เลยไอ้ดิป่วยหัวใจเอาลาจาร์เลยจินนี่เลยสวยมิวไม่สวยดีกันเลยตัวเราวุ้นส่งเลยพี่ ชุบยาจ่าเลยไอ้ลูกลูกว่าละตัวตัวนี่เนี่ยเดี๋ยวลูกขันอยู่ท่าจ่าเลยตัวเนี่ยมีบารีอะไรกงยูโรมาส่งเรียบยาไอ้ที่ก้าอยู่เฉยก้าเงยเวนลูกโยบีโรอันน่าโยก้าเก่งเสียงจังโอ้ปีอาร์ได้เป็นเด็ดแล้วน้องยามาเลยเฟซบุ๊กบอกว่าเป็นลูกฮอปเพียนี่เลยตัวเดียร์เป็นลูกจังยาเลยโอ้ซีซันเต็มเสียไปอยู่ไม่ได้สุราโอ้สามเหี้ยจีชูจ้าบ้าโอ้ลูก จะน้องว่าหรออันนี้มาพอรู้ดูซีเจกูกล่าวไว้ที่ไหน